စိုက်ပျိုးရေးလုပ်တဲ့မိတ်ဆွေတို့အတွက်မရှိမပြည့်ဆောင်ထားတဲ့အင်ဂျင်ဆေးပြန်းပုံးကို9သိန်းမပြည့်တဲ့ဈေးနဲ့ညီမတို့ TTK မှာရနေပြီနော်ဒီ Rhino အင်ဂျင်ဆေးပြန်းပုံးမှာ 4-stroke engine ကိုတက်ဆင်ပေးထားလို့အလုံးလုံးရတာတကယ်ကိုမြန်ဆန်တက်လက်စေပါတယ်ရှင်ဆေးတူလောင်တဲ့ဆန်းကလည်း25လီတာအထိဆန်းတဲ့အပြင်10မိနစ်ကို 6.8 လီတာအထိအားကောင်းကောင်းနဲ့ plastic ကောင်စတီးကောင်စိုက်တယ်လို့တက်ဖြန်းနိုင်ပါတယ် pressure ကလည်းတန်ပါကနေ40ပါးထိထွက်တာဆိုတော့တီးနှံဆိုင်ခင်းတွေမကပဲအပီမြင့်နေချီအားကောင်းကောင်းနဲ့အလွယ်တကူပတ်ဖြန်းနိုင်ပါတယ်ဖုန်းရဲ့အသက်တင်လေးချိန်ကလည်း17ကီလိုပဲရှိတာမို့ကျောင်းမှလွယ်ပြီးတနေ့ကုန်အေးအေးဆေးဆေးဖြန်းလို့ရပါတယ်စိုက်ခင်းနေနဲ့ပိုးသက်ဆေးဖြန်းဖို့အတွက်လိုအပ်တဲ့ဒီ Rhino Easy ဆေးပြန်းမုံကိုမ